အားလုံးမင်္ဂလာပါခရစ်တော်၌ညီကိုမောင်မတွေအားလုံးကိုယေရှုနာမ၌ကျေးဇူးပါတယ်ဒီဘက်မှာပြန်လည်ပြီးတော့မှဘုရားသခင်ရဲ့နှုတ်ဘတ်တော်ကိုပြန်လည်ပြီးတော့မှဝင်ခဲ့ရတော့ခွင့်နဲ့သူဘုရားခင်ရဲ့အချင်းခါပြင်ဆင်ပေးတဲ့သူပဲယေရှုတင်ပါတယ်ဆိုတော့ဒီနေ့မှာကျွန်တော်အဖြစ်နှုတ်ဘတ်တော်အဖြစ်ကျွန်တော်ဝင်ကတွားဖို့ရန်အတွက်ဖြစ်ပါတယ်ဆိုတော့လောကမှာကျွန်တော်ရဲ့အတ္တတဲမှာနော်ယေရှုခရစ်တော်ဘုရားရဲ့ကယ်တင်ခြင်းကိုရပြီးတဲ့နောက်ပိုင်းမှာကျွန်တော်အရင်ကကျွန်တော်စိတ်အထင်ပေါ့နော်ရပြီးတဲ့နောက်ပိုင်းမှာအင်တာမပြောမယ်ဟလားနောက်မလို့ရှိရင်ယုံကြည်သူတွေဖျားသခင်ကိုတည်တဲ့သူတွေအချင်းချင်းနဲ့ကျွန်တော်ပေါင်းတင်းမယ်အတူတူတွားလာမယ်ဆိုလို့ရှိရင်အင်တာမကောင်းမယ်အင်တာမပြောမယ်လို့စိတ်ထဲမှာအင်တာမခံစားခဲ့ရတာဖြစ်တယ်နော်နောက်မလို့ရှိရင်စိတ်ထဲမှာလေတော်တော်လေးအဲကြိတ်ပြီးတော့မှပျော်ခဲ့ဖို့ရန်အတွက်စဉ်းစားခဲ့တာဖြစ်ပါတယ်ဒါပေမဲ့လက်တွေ့ပြန်လည်ပြီးတော့မှယုံကြည်သူတွေလက်တွေ့လာတဲ့အခါမှာတခြားစီဖြစ်သွားတယ်ဆိုကျွန်တော်တွေ့ရတာဖြစ်တယ်เนาะခက်ခဲပြတာတွေအနောက်ရှက်လေးတွေစုံစမ်းနောက်ရှက်လေးတွေကျွန်တော်တွေ့ရတယ်ဆိုတာကိုကျွန်တော်တကယ်ခံစားရတာဖြစ်တယ်ဆိုတော့ဟုတ်ပြီဒီနေ့ကျွန်တော်တို့အတ္တတာထဲမှာသင်္ခါစာယူစာလေးတွေကိုကျွန်တော်ဝင်ခတ်သွားမှာဖြစ်ပါတယ်ဆိုတော့လုကာခရစ်ဝင်အခန်းကြီး၈အငယ်50နှစ်ကနေပြီးတော့မှ59ထဲမှာရှိတဲ့အကြောင်းအရာလေးနဲ့ကျွန်တော်ဝင်ခတ်သွားမှာဖြစ်ပါတယ်ဟုတ်ပြီဆိုတော့နှုတ်ပတ်တော်အရင်ဖတ်မှာဖြစ်ပါတယ်32နှစ်အရွယ်ရှိတော့မိမိ၌တယောက်တီတော်တမီးဒီသေဆဲရှိသောကြောင့်မိမိအိမ်တို့ကြွဖို့ကိုရော့ကိုတောင်းပန်၍ကြွတော်မူစဉ်လူအစုဝေးတို့ဒီကိုရော့ကိုတိုက်မိကြ၏ထိုအခါသစ်နှစ်နှစ်ပတ်လုံးသွေးတနာဆွဲသောကြောင့်ဥစ္စာရှိသမျှကိုဆေးသမားတို့အားဘေး၍ကုန်တော်လေအဘေးဆေးသမားလက်၌မျှချမ်းသာမရနိုင်သောမိမတယောက်တီနောက်တော်သူချင်းကပ်၍အဝတ်တော်၏ဘဝကိုသူ့တစ်ဖြစ်ထိုခဏချင်းတွင်သွေးတနာပြောက်လေ၏ယေရှုကလည်းငါကိုဘေးသူတို့တနည်းမေးတော်မူလျှင်လူအပေါင်းတို့ညင်းလက်တော်ပေတရုမှာစာ၍သူ၏အပေါင်းဖော်သူကသခင်လူအစုဝဲတို့တည်းကိုတော်အားတိုက်မိကြသည်ဖြစ်၍ငါ့ကိုဘယ်သူသူ့နေဟုမေးတော်မူသည်တကားဟုလျှောက်လေ၏ယေရှုကသုံတယောက်သောသူသည်ငါတို့ငါ့ကိုသူ့လေပြီးကိုငါ့ကိုမှတကူထွက်တည်းကိုငါတည်၏ဟုမိန်တော်မူ၏သူမိမသည်မိမိပုံးဆောင်၍မနေနိုင်သည်ကိုတည်လင်းသုံးလုံးလက်လာ၍အဘေကြောင့်ကြောင့်သူသူ့တည်းကိုတကောင်ချက်ချင်းချမ်းသာရသည်ကိုတကောင်လူအပေါင်းသူရှေ့မှပြုတ်ဝတ်လျက်ကြားလျှောက်လေ၏ဒီနေရာမှာကျွန်တော်တို့ကြည့်တဲ့အခါမှာသွေးတနာဆွဲတဲ့အမျိုးသမီးကိုကျွန်တော်တွေ့ရတာဖြစ်ပါတယ်။သခင်ယေရှုကဟလာအနာရောဂါတွေငြိမ်းစေနိုင်တယ်ဆိုတဲ့အစဒင်းကိုကြားတဲ့အခါမှာဒီနစ်နဲ့ချီပြီးတော့မှယောဂါဖြစ်နေတဲ့ဒီအမျိုးသမီးရဲ့အတ္တထင်းမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင် तू ကလောကဆေးဝါးတွေနဲ့အင်တာမှ तू ကကုန်ခံပြီးတော့မှဆေးကုသခံယူလက်ရှိတာဖြစ်တယ်။သူ့တော်ညာလည်းမပြောက်ဘူးဆိုတာကျွန်တော်တွေ့ရတာဖြစ်တယ်နော်။သူတို့မှာရှိတဲ့ဥစ္စာတွေကုန်ပြီတဲ့ဘာမှမရှိတော့ဘူးတဲ့။နောက်ဆုံး तू ကဘာကိုကြားရလဲသခင်ယေရှုကအနာရောဂါငြိမ်းပေးနိုင်တယ်ဆိုတဲ့အစကို तू ကတော့ဘယ်မှာကြားတယ်သိတဲ့ခါမှ तू ဘာလို့လဲ तू လမ်းမလျှောက်နိုင်ဘူးနော်စဉ်းစားကြည့်မယ်ဒီအရာမှာဒီသွေးတင်တာဆွဲတဲ့အမျိုးသမီးကနင့်နဲ့ချီပြီဆိုလို့ရှိရင်တော့ထဖို့တော့ပြောမနေနဲ့နော်ဒါပေမဲ့ဒီအမျိုးသမီးကဆွဲရှိတယ်နော်ယုံကြည်ခြင်းအပြည့်ရှိတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့သူ့ရဲ့အတ္တတဲမှာ तू လမ်းမလျှောက်နိုင်ဘူးသူ့တော်ညာလည်းပဲ तू ကကြိုးစားပြီးတော့မှသွားတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်နော်လမ်းမလျှောက်နိုင်တယ်ဘူးသူ့တော်ညာလည်း तू သွားတယ်ယေရှုကိုတို့လို့ရှိရင်သူ့ရဲ့အနာဧကမံပြောက်မယ်ဆိုရင်ယုံကြည်ချက်အင်တာမပြင်းထန်ပြီးတော့မှသူ့ကိုသွားတယ်ဆိုတော့ကျွန်တော်တွေးရတာဖြစ်တယ်။ဆိုတော့သူသခင်ယေရှုဘဘွားကိုတို့ပြီးတော့မှသူ့ရဲ့အနာပြောက်သွားတယ်ဆိုတော့ကျွန်တော်တွေးရတာဖြစ်တယ်။ဆိုတော့ဒီနေရာမှာဘာကိုပြင်ပြီးတော့မှကြည့်မလဲဆိုရှင်သခင်ယေရှုကငါ့ကိုအဘယ်တော်သူကသူ့တနည်းလို့သူကမင်းတာဖြစ်တယ်သူ့တပည့်တွေကို။ဒါပေမဲ့သူ့တပည့်တွေကလည်းနော်လူတော်များတာဟလားလောက်ကြီးထဲမှာတောင်းနေတာတိုင်းမီတိမီရဆိုတာရှိမှာပေါ့တဲ့เนาะဆိုတော့ဒီနေ့ဘာကိုပြောချင်လဲဒီနေ့သခင်ယေရှုနဲ့ယုံကြည်သူတွေကအမြဲတမ်းလက်ပွင့်တည်းရှိတော်ညာလေးပဲဒီနေ့ယေရှုခရစ်တော်ရဲ့အထက်ကနေပြီးတော့မှတကူးထွက်ပြီးတော့မှလည်းထွက်စေပြီးတော့ထွက်စေတဲ့ယုံကြည်ခြင်းကအင်တာမအရေးကြီးတာဖြစ်ပါတယ်เนาะအဲကြောင့်မို့ဒီနေ့ယုံကြည်သူမြောက်များစွာရဲ့တတ်တာထဲမှာကြည့်မယ်ဆိုလို့ရှိရင်သခင်ယေရှုကိုအပေါ်ရံပဲကူးစားတဲ့ဟာတွေလည်းမြောက်များစွာကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့ဒီနေ့ဒီအနာယောဂါဆွဲတဲ့သွေးတင်တာဆွဲတဲ့အမျိုးသမီးကဲ့သို့ယုံကြည်ခြင်းအားကြီးဖွင့်တဲ့အားပေးခြင်းတာဖြစ်တယ်။ဒီနေ့ယေရှုခရစ်တော်ဖျားကနေပြီးတော့မှတကူးထိုက်အောင်ကျွန်တော်ရဲ့တတထဲမှာယုံကြည်ခြင်းအားကြီးပြီးတော့မှကျွန်တော်လက်တွေ့ဘဝထဲမှာကျွန်တော်ကျင့်နေသွားဖို့ရတဲ့အင်တာမအရေးကြီးတာဖြစ်တယ်ဆိုတာကိုအားပေးခြင်းတာဖြစ်တယ်။အဲကြောင့်မို့ဒီနေ့ကျွန်တော်တတထဲမှာယေရှုကိုယချ
ပြီးတော့မှဟလာဒီသားပဲနေဖို့မဟုတ်ဘူးနေ့ရက်စင်တိုင်းမှာယေရှုရဲ့တကူယေရှုစီကနေပြီးတော့ထွက်လာတဲ့တကူကကျွန်တော်တို့မှာစီးစင်းစစ်ဖို့ရံအတွက်နမိတ်လက္ခဏာနဲ့နေ့ရက်စင်တိုင်းမှာအသက်ရှင်ဖို့ရံအတွက်ဖျားသခင်ကလူတော်ရှိတာဖြစ်တယ်ဆိုတော့ကိုအားပေးချင်တာဖြစ်တယ်ဆက်ပြီးတော့မှကျွန်တော်အဲကြည့်မယ်ဆိုလို့ရှိရင်ရှင်မတ်တင်အခန်းကြီး20 29ကနေပြီးတော့မှ34ထိကျွန်တော်ဖတ်ပါမယ်ရခေါမြို့မှာထွက်ကြွဆင်သွေးလူများအပေါင်းတို့သည်နောက်တော်သူလိုက်ကြ၏ယေရှုသည်ကြွတော်မူကြောင်းကိုလမ်းလမ်းမှထိုင်နေတော်သူကန်းနှောက်တို့သည်ကြားရလင်ဒါဝိဒ်သားတော်အရှင်ကျွန်တော်တို့ကိုကယ်မတနာတော်မူပါဟုဟစ်ကြော်လေ၏ သူတို့ကိုတိတ်ဆိတ်စွာနေစေခြင်းကလူအစုဝဲတို့သည်ငှောက်၍ဆူကြတော်လေ။ဒါဝိဒ်၏သားတော်အရှင်အကျွန်တော်တို့ကိုကယ်မတနာတော်မူပါဟုတာ၍ဟစ်ကြော်ကြ၏။ယေရှုသည်လည်းရက်တော်မူလျက်သူတို့ကိုခေါ်၍တင်းတို့၌အဘယ်သူပြုစေလိုသနည်းဟုမေးတော်မူလျှင်သခင်ကျွန်တော်တို့မျက်စိကိုပွင့်လင်းစေခြင်းကပြုတော်မူပါဟုကြားရှောက်ကြတော်ယေရှုသည်တနာချင်းစိတ်ရှိတော် ရှိဝေသူတို့မျက်စိကိုလက်နဲ့တွေ့တော်မူ၏သူကနာချင်းတွေသူတို့သည်မျက်စိမြင်နောက်တော်သူလိုက်ကြ၏ဒီနေရာမှာမျက်မျက်စိကြွယ်တော်လူနှုတ်ဦးကိုကျွန်တော်သွားတွေ့ရတာဖြစ်တယ်ဆိုတော့ယေရှုကယေခေါမြို့ကိုထွက်ကြလာတဲ့အချိန်မှာဖြစ်တယ်ဆိုတော့ဒီနေရာမှာကြည့်မယ်ဆိုလို့ရှိရင်ဒီလူကားနှစ်ယောက်ကလည်းသခင်ယေရှုကြွလာတယ်ဆိုတာကိုသူတို့သတင်းကြားရတာဖြစ်တယ် မြေမြေမြေပေမဲ့သူတို့ရဲ့နားထက်ကနေပြီးတော့မှအင်မတန်မှအဲနားဆွဲရရန်ကောင်းလာပေါ့နော်ဆိုတော့ကြားတဲ့ခါမှသူဘာလို့လဲသူတို့တရအငင်မနေဘူးဘာလို့လဲယေရှုခရစ်တော်ကိုသူခေါ်တယ်ဒါဝိဒ်ဤသားတော်ယေရှုဆိုပြီးတော့သူတို့ခေါ်လာဖြစ်တယ်အဲနှစ်ယောက်ခေါ်လာဖြစ်တယ်ဒါပေမဲ့လေကြည့်မယ်ဆိုလို့ရှင်ဒီမျက်စိမြင်တဲ့သူတွေယေရှုကိုခေါ်တဲ့ခါမှာအစီအတားလေးတွေလည်းကျွန်တော်အဲသူတို့အပေါ်မ
ဒီမျက်စိမမြင်တဲ့သူနှစ်ယောက်ကစိတ်မပြတ်ဘူးစိတ်တမချဘူးဘာလို့လဲတာရွိုက်ခေါ်တယ်ဆိုတာကိုကျွန်တော်တို့တမချစာအပြီးကျွန်တော်တို့သိရတာဖြစ်တယ်ဆိုတော့သူကတတထဲမှာဒီနေ့နော်ယေရှုစီမှာလာတဲ့အခါမှာအစီအတာနောက်ရှိတဲ့အမျိုးမျိုးကြုံရမှာပဲ ဒီကျွန်တော်ယုံကြည်သူတွေရတတထဲမှာလည်းယေရှုနဲ့တွားလာတဲ့အခါမှာအင်တမပြောမယ်လို့တော့မထင်လိုက်ပါနဲ့ဘာလို့ဖြစ်လို့လဲဒီနေ့ကျွန်တော်တတထဲမှာအစီအတာနောက်ရှိတဲ့မိမကကြုံရမှာဖြစ်ဒါပေမဲ့ကျွန်တော်စံစံခံပြီးတော့ဘာလို့ဖြစ်လို့လဲယေရှုကိုခေါ်ဖို့ရန်တော့ဖြစ်တယ်ဆိုတော့ကိုအားပေးချင်တာဖြစ်တယ်ဆိုတော့ဒီမျက်စိမမြင်တဲ့နှစ်ယောက်ကလည်းစိတ်တမချပါဘူးသူတို့ယေရှုကိုခေါ်တဲ့အ
papi tua dale, dene Yeshu ku kore, asih ta pelawa siapa si Yeshu ku kore kama, dene Yeshu kat rupa ma, ah opo ya, amu tiku piu deh sah, ceno tu ya rapi pare, ah cangmu dene ceno tu tak tema, senjeng si alih ribo no, pare dene Yeshu ne atu tua mesurusi, ah ke si ma be, hala, ye, ah ke si do nyale be dene, seta cacing mahu be ne, hala, Yeshu ne dale, pepet pepet be noma. Atau sih, orang yang wengah sih nafsi bahar eh, ini nukbar domnya apa? Yau sih semua pihak sih kau sih bebas sih, amen.